Okay, architecture overview ကြည့်အောင်ကျွန်တော်တခုတော့တောင်းပန်နေတာကျွန်တော်မြန်မာလိုကျတော့နည်းနည်းလေးအတန်းနည်းနည်းဝဲတယ်ဆိုတော့အဆင်ပြောတော့နားတော့မလို့ဒါကျွန်တော်လူပြီးတော့တောင်းပန်တာတိတ်တော့အဲ့လောက်ကြီးချောချောမွမွတော့မပြောတတ်ဘူး alright okay architecture overview ကြည့်အောင်ဆိုတော့framework တစ်ခုဖြစ်သည့် Angular ကျတော့ framework တစ်ခုဖြစ်သည့်အလျောက်သူ့မှာဆိုလို့ရှိရင်လိုက်နိုင်ရမယ့် principle တွေရှိတယ်ပေါ့နော်ဒါ developer တိုင်းလိုက်နိုင်ရမှာပဲစောနာပြောဆိုပေါ့နော်ဒီမှာဆိုလို့ရှိရင်သူ့ရဲ့ ecosystem ကိုကျတော့နားလည်အောင်လုပ်ရတာပေါ့နော်ဆိုတော့ architecture ကိုကြည့်မှဆိုလို့ရှိရင်ပေါ့နော် Angular ကကျတော့သူ့မှာဆိုလို့ရှိရင်သူက Angular ကျတော့ဒီ Angular သိထားမှာဆို Angular ကျတော့ modular based framework လို့ခေါ်တယ် modular based framework ဆိုတာကျတော့ဥပမာကိုကကျတော့ဥပမာ application တစ်ခုရေးတယ်အဲ့ဒီ application တွေမှာဆိုလို့ရှိရင် student information ရှိတာပေါ့နော်ဒါ sample အနေနဲ့ပြော student information ရှိမယ် department information ရှိမယ် library အကြောင်းမှာရှိတဲ့ library ပေါ့နော် library management system ရှိတယ်နော်ဆိုတော့ဒီသုံးခုကကျတော့ဘာဖြစ်နေလဲဆိုတော့တစ်ခုနဲ့တစ်ခုတော့associate တော့ဖြစ်နေတယ်ဒါပေမဲ့ဒီ application nature ရကြတော့ဒီကောင်လေးကကျတော့ separate module လို့ကိုကပြောလို့ရတယ်အဲ့တော့ဒါကိုကျတော့ module ခွဲပြီးတော့ module ကိုရေးလို့ရတယ်ဆိုတော့ဆောနာပြောလို့ student module department module library module ဆိုတော့ဒီ module ၃ခုကိုကျတော့ဒီ framework ထဲမှာပြန်ထည့်မယ်ဆိုလို့ရှိရင်ဒီ app module တစ်ခုလာအဲ့ဒီ app module ထဲမှာဆိုဒီ၃ခုလုံးထည့်လိုက်တယ်ဆိုလို့ရှိရင်ဒီ module စ run ပြီဆိုလို့ရှိရင် project စ run ပြီဆိုလို့ရှိရင်ဒီ module ကကျတော့အဲ့ဒီmodule ၃ခုလုံးကျစလုပ်ပြီးတော့ဘောနော်ဒီအဲ့ရနဲ့စတာပေါ့နော်အကယ်၍သာတချင်းချင်းမှာ library information တခုမလိုတော့ဘူးဆိုလို့ရှိရင်ဘာလုပ်လဲဆိုတော့ဒီ library ဆိုတော့ module ကိုကျတော့ဒီ ng module ကနေဖြုတ်လိုက်တယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့နောက်တစ်ခါလုတ်တိုင်းမှာဆိုလို့ရှိရင်ဘာကြံမလဲဆိုတော့ student နဲ့ဒီ department module ပဲကြံခဲ့မှာဆိုတော့ဒီ program က easy to manage ပေါ့နော်ဒီ modularize တွေကို manage လုပ်ရတယ်လွယ်တာပေါ့နော်နောက်တစ်ခုကကျတော့ကိုက student ဆိုတဲ့ဟာကို module ကိုရေးပြီးပြီဆိုလို့ရှိရင်သူ့ကိုကျတော့ library အနေနဲ့အဲ့လိုမျိုး modularize library တခုထုတ်လိုက်လို့ရတယ်ထုတ်ပြီးတော့တခြား project မှာဒီ student ရဲ့ information တွေ student project ကို embed လုပ်ချင်တယ်ဆိုလို့ရှိရင်ဘာလဲဆိုတော့student ကိုကျတော့ဒီ npm install နဲ့လုပ်လိုက်ပြီဆိုလို့ရှိရင်သူ့ရဲ့ library install လုပ်လိုက်ပြီဆိုလို့ရှိရင်ဒါ Angular ကျတော့ဒီ student module ဆိုပြီးတော့ထုတ်ပေးပြီးသားအဲ့ဒီ module ကိုကျတော့ဒီ application ရဲ့ module ဒီကိုယ့်ရဲ့လက်ရှိ foundation module ထဲမှာတွားပြီးတော့ declare လုပ်လိုက်တယ်ဆိုလို့ရှိရင်သူအလိုလိုနဲ့ဒီ student ရဲ့ module တစ်ခုလုံးကကျတော့ load ဖြစ်သွားလိမ့်မယ်ဒါကကျတော့တဖြည်းဖြည်းနဲ့ developer တွေကကျတော့ရေးလာပြီဆိုလို့ရှိရင်တဖြည်းဖြည်းနဲ့သူတို့ကပို့ပြီးတော့မြင်လာလိမ့်မယ်ပို့ပြီးတော့နားလည်လာလိမ့်မယ် okay ဒါကတော့ ng module အကြောင်းပေါ့နော်ဆိုတော့application တစ်ခုမှာဆိုတော့အနည်းဆုံးကတော့ module တစ်ခုရှိရမယ်အဲ့ဒီ module ကကျတော့အဲ့ဒီ module ကနေတစ်ဆင့် Angular က component တွေကိုခေါ်ပြီးတော့ bootstrap လုပ်တာပေါ့နော် bootstrap ဆိုတာကျတော့ဒီ component တွေကိုစိုက်ပြီးတော့ပြလာတာပေါ့နော် component စိုက်ပြီးတော့ view ပြတာပေါ့နော်ဒီ module ကစိုက်ပြီးတော့ဆိုတော့ဒီ module ထဲမှာဘယ်သူ့ကိုတွားကျင်ညာပေးရလဲဆိုတော့ဒီ component style ပေါ့ဥပမာ component ဆိုတာပြောနေတာကျတော့ဒီ navigation bar တို့ side menu တို့ footer တို့ body တို့ button တို့ text box ဒါတွေအကုန်လုံးကျတော့ဘာလဲဆိုတော့ component အသေးရတယ်ဆိုအကြီးပေါ့နော် navigation bar တစ်ခုလုံးဆို component အကြီးထဲမှာဆိုလို့ရှိရင်ဒါ nav လေးတွေကျတော့ component အသေးလေးတွေပေါ့နော်အဲ့လိုမျိုးလည်းပြောလို့ရတယ်ပေါ့နော်ဒါတွေက views တွေဆိုတော့အဲ့ဒီ component style ကိုကျတော့ဘယ်မှာသွားပြီးတော့လုပ်လို့ရလဲဆိုတော့ဘယ်မှာသွားပြီးတော့ကျင်ညာရလဲဆိုတော့ဒီဘာလဲဆောနာပြောဆို root module ထဲမှာသွားပြီးတော့ကျင်ညာရတာပေါ့နော်ဆိုတော့ okay ဒါကတော့ component ဖြစ်သွားပြီဟုတ်ပြီနော်ဆိုတော့ component ကကျတော့ဒါ view အတွက်ဒါပေမဲ့ကိုယ့်ရဲ့ data ဆိုတော့ API backend ကနေတွားယူရမှာဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့အဲ့ဒါအတွက် Angular ကျတော့ service ရေးပေးထားတယ်ဆိုတော့ဒါကလုံးဝ model view controller လိုမျိုးဖြစ်နေတာပေါ့နော် service ရေးပေးထားတစ်ခုခုလိုချင်တယ်ဆိုရင် component ကကျတော့ဘယ်သူ့ကို service ကိုလှမ်းခေါ်တယ်ငါ့ကိုဒါလေးယူပေးပါနော်ဒါမှမဟုတ်ဆိုကို common ဖြစ်တဲ့ functionality ကို service ထဲမှာတွားရေးထားအဲ့တော့ component တိုင်းကကျတော့လိုအပ်တဲ့အချိန်မှာဆိုလို့ရှိရင်အဲ့ဒီ service တွေကိုလှမ်းပြီးတော့ဒီ service ရဲ့ method တွေကိုကျတော့ဥပမာဆိုတော့ is number ဆိုတဲ့ဟာကိုဒါက component တိုင်းသုံးတယ် component တိုင်းလိုအပ်တယ်ဆိုလို့ရှိရင် is number service အနေနဲ့ရေးပြီးတော့ထုတ်လိုက်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ component ထဲမှာဆိုလို့ရှိရင်ဒီ service ကိုကျင်ညာပြီးတော့ဒီ service ထဲမှာရေးထားတဲ့ is number ကိုကျတော့ခဏအဲ့လိုမျိုးခေါ်သုံးလို့ရတဲ့ဘယ်လိုခေါ်မလဲ
ဘာလဲ opportunity ရတာပေါ့နော်ဒီခဏခဏခေါ်သုံးလို့ရတဲ့Angular ကျတော့အဲ့လိုမျိုး service provide လုပ်ပေးတာပေါ့နော်အဲ့တော့အရန်ကောင်းတာပေါ့နော်လုံးဝ component နဲ့ service နဲ့ view တွေကျတော့လုံးဝ loose couple တွေဖြစ်နေတာတစ်ခုနဲ့တစ်ခုဆိုလို့ရှိရင် dependent လုံးဝမဖြစ်ဘူးနောက်တစ်ခုကကျတော့ templates templates ဆိုတော့ component မှာဆိုလို့ရှိရင်ဘာသွားရေးပေးရလဲဆိုတော့ templates ရေးပေးရတယ်ဆိုတော့ templates ကကျတော့ဘာခေါ်လဲဆိုတော့ဒီ templates ထဲမှာကျတော့ HTML လေးကို HTML definition တွေပါတာပေါ့နော်အဲ့ဒါ templates ဆိုတော့အဲ့ဒီ HTML definition ထဲမှာ Angular နောက်ထပ်ဘာတွေထပ်ပေးလဲဆိုတော့စောနာကကျတော့ directives နောက်တစ်ခုကကျတော့ binding ဆိုတော့ two way data binding လိုမျိုးကိုပြောတာပေါ့နော်ဆိုတော့ directive ဆိုတာကကျတော့ဥပမာဟိုက a set of data array of data ကို HTML ထဲမှာဆိုလို့ရှိရင်ပတ်ပြီးပြချင်တယ်ဆိုလို့ရှိရင် Angular ကကျတော့ဘာထုတ်ပေးထားလဲဆိုတော့ဥပမာဆိုလို့ရှိရင် ng4 ဆိုတဲ့ directives ကိုထုတ်ပေးထားတယ်ဆိုတော့ကိုယ့်ရဲ့ data ကိုကျ ng4 နဲ့ပတ်ပြီးတော့ပြလို့ရတယ်ဆိုတော့အဲ့ဒါကို directives လို့ခေါ်တယ်ဒါကတော့အခေါ်အဝေါ်ကိုမှတ်ထားပါတော့အခေါ်အဝေါ်တွေကိုမှတ်ဖို့အတွက်ဆိုလို့ရှိရင်ခဏခဏဒါကြီးကိုပြောရတာပေါ့နော်ဟို directives လို့ခေါ်တာပေါ့နော် okay ဆိုတော့ဒါက overview နောက်သူ့ရဲ့ architecture diagram လေးကြည့်အောင်ဆိုတော့စောနာပြောသလိုပေါ့နော်ဒီမှာကကျွန်တော် module အမျိုးမျိုးရှိနိုင်တယ် okay alright ပြီးတော့ဒီမှာကျတော့ကိုယ့်ရဲ့ service တွေ service တွေကကျတော့ဘယ်သူက land ခေါ်လဲဆို component ကကျတော့ land ခေါ်တယ် okay service က component land ခေါ်လိုက်ပြီဒါဆိုလို့ရှိရင် components ကကျတော့ဘာရှိလဲဆို template component ထဲမှာကျတော့ template တွေပါတယ်ဆိုတော့ template ကကျတော့ဘာလဲဆို HTML ကိုပြောတာပေါ့နော်ဆိုတော့ဒီ component ရဲ့ property ဆိုတာဥမာ age တို့ name တို့ကျတော့ template ထဲမှာဆို HTML ထဲမှာပြမယ်နောက် HTML ထဲမှာတစ်ခုခု button click တွေကိုကျတော့ဒီ component ထဲမှာသွားပြီးတော့သူ့ရဲ့implementation ကိုတွားရေးမှာ okay ဆိုတော့ဒီ template ဒီ HTML ထဲမှာဆိုလို့ရှိရင်ဘာရှိလဲဆိုတော့ directives တွေရေးလို့ရတယ်ဆိုတော့ဒါကကျတော့ ng4 တို့ ngif တို့ပါတော့အဲ့လိုမျိုးရေးလို့ရတယ်ဆိုတော့ဒါကကျတော့ Angular ရဲ့ architecture ပဲဒါလုံးဝ general architecture ပဲဆိုတော့ module တွေအများကြီးရှိတယ်အဲ့ဒီ module ထဲမှာဆိုလို့ရှိရင်ဒါက service တွေရှိမယ် service ကိုကျတော့ component land ခေါ်တယ် component ဘာလို့ land ခေါ်လဲဆိုတော့သူ့မှာ HTML ထဲမှာဆိုပြီး data တွေလှမ်းပြဖို့အတွက်ဆို component ရဲ့ property တွေကိုလည်း HTML ထဲမှာပြတယ် HTML ထဲမှာတစ်ခုခု click တယ်ဆိုလို့ရှိရင် component ထဲမှာသူ့ရဲ့ implementation ကိုရေးတယ်ဆိုတော့ဒီ HTML ထဲမှာဆိုလို့ရှိရင် looping တွေပတ်ဖို့ condition စစ်ဖို့အတွက်ဆိုလို့ရှိရင် directives တွေရှိတယ် directives ဆိုတာကကျတော့ဒီ ng4 ngif ကျတော့ဒါ directives တွေ okay ဆက်ကြည့်အောင် okay module ဆိုတော့ဒီမှာကျတော့ Angular တိုင်းမှာဆိုလို့ရှိရင်Angular application တစ်ခုမှာအနည်းဆုံး module တစ်ခုရှိရမယ်ဆိုတော့ Angular အဲ့ဒီ module ကိုဆိုတော့ Angular ကျတော့ default နာမည်ပေးထားတာဆိုတော့ app module ဒါကိုပြောင်းလို့မရဘူးဒါလုံး app module ပဲသူတည်တာဆိုတော့ app module တစ်ခုအနည်းဆုံးရှိရမယ် okay ဆိုတော့ဒီ module ထဲမှာဆိုလို့ရှိရင်တခြား library တွေဥပမာ bootstrap Angular support Angular based bootstrap တွေရှိတယ်အဲ့ဒီ bootstrap တွေကျတော့ library နဲ့ install လုပ်ပြီးတော့အဲ့ ng bootstrap ဆိုပြီးတော့ module ကိုလည်း declare လုပ်လို့ရ library install လုပ်သမျှ library ကိုကျတော့ဒီ ng module ထဲမှာတွားပြီးတော့ declare လုပ်ရတယ် Angular ကျတော့ router အသုံးပြုတယ်ဆိုတော့ Angular ရဲ့ routing ကိုသုံးနေတယ်ဆိုလို့ရှိရင် ng module ထဲမှာတွားပြီးတော့ declare လုပ်ရတယ်ဒါကကျတော့တဖြည်းဖြည်းနဲ့ဒီ application ကိုရေးလာတဲ့အချိန်မှာဆိုလို့ရှိရင်သိလာလိမ့်မယ်ဒါဘယ်လိုသုံးရမလဲဆိုတော့ okay ဆိုတော့ app module ထဲမှာဆိုလို့ရှိရင်ဒီ library တွေအကုန်ထည့်လိုက်ခြင်းအပြင် Angular ဘာလုပ်လဲဆိုတော့bootstrap ဆိုတော့စပြီးတော့လုပ်ပြီဆိုလို့ရှိရင်စပြီးတော့ compile လုပ်စပြီးတော့ loading လုပ်ပြီဆိုလို့ရှိရင်သူကလိုအပ်တဲ့ component တွေကိုပဲလိုအပ်တဲ့အချိန်မှာပဲ view တွေကိုထုတ်ပေးတဲ့အတွက်ဘာဖြစ်လဲဆိုတော့သူ lazy loading ဖြစ်တာပေါ့နော်ဒါ efficiency ကောင်းတာပေါ့သူရဲ့ code efficiency ကောင်းတာပေါ့နော်နောက်တစ်ခုကကျတော့ module တွေခွဲထားတဲ့အတွက်ဆိုလို့ရှိရင်ဒီ module မလိုအပ်ရင်ထုတ်လိုက်တာလည်းမဟုတ်ဘူး module လိုအပ်လို့ပြန်ထည့်လိုက်တာလို့ဆိုတော့ reusability ဖြစ်တာ okay okay ဆိုတော့ဒီမှာဒီပုံကြည့်မှဆိုလို့ရှိရင်ဒါ module A ရှိမယ် module B ရှိမယ်ဒါဆိုပါစို့ဒီ module က student module ဒါကကျတော့ department module အဲ့တော့ student module ထဲမှာဆိုရင် component တွေအများကြီးရှိမှာပေါ့နော်ဒီမှာလည်း component တွေအများကြီးရှိမှာပေါ့နော်ဒါ module ဒီ module နှစ်ခုလုံးကိုဘယ်မှာသွားပြီးထည့်ထားမလဲဆို app module ကိုစပြီးထည့်ထားမယ်
အဲ့တော့ Angular စတိုင်းပဲဆိုလို့ရှိရင် app module ကိုသူကစစ်တယ် app module ထဲမှာဆိုလို့ရှိရင်ဒီ component တွေရှိတယ်ဆိုလို့ရှိရင်ဒီ component စပြီးတော့ load လုပ်လိုက်တယ်ဒါကိုမြင်ရပြီ view okay နောက် component ဆိုတာကဘာလဲဆိုတော့ component ကကျတော့အဓိက view အတွက်ပဲပေါ့နော်အဓိက view အတွက်ပဲဆိုတော့Angular module တစ်ခုရှိရင်လုံးဝအနည်းဆုံး component တစ်ခုရှိရမှာ view အတွက်ဒါကတော့လုံးဝ default ပဲဆို component မှာဘာရှိမလဲဆိုတော့ဘာတွေလုပ်လို့ရတယ်ဆို logics တွေရေးလို့ရတယ် data binding လုပ်လို့ရတယ် two way data binding လုပ်လို့ရတယ်ဆောင်းတော့ပြောသလို template ဆိုတော့ HTML တွေရေးလို့ရတယ်ပြီးတော့ CSS တွေပါရေးလို့ရတယ် styling တွေပါရေးရတယ်ပေါ့နော်ဒီ component တွေအကယ်တော့ဒီ component ထဲမှာလည်းမရေးချင်ဘူးဆိုလို့ချင်း file တည်တံ့ခွဲပြီးတော့ရေးလို့ရတယ်နောက်ပိုင်းဒီ add component decorator ထဲမှာဆိုလို့ရှိရင်အဲ့ဒီ style တွေ templates တွေကျတော့တွားပြီးတော့အဲ့ file တွေကိုဒီနားလေးမှာရေးလိုက်တယ်ဆိုလို့ရှိရင်ဒီ component ကျတော့အလိုလိုနဲ့အဲ့ဒီ file တွေကိုကျတော့ load လုပ်လိုက်တယ်ဆိုတော့တခုမှတ်ထားချင်တာကျတော့ဒါတွေကကျတော့ဒါကို decorator လို့ခေါ်တယ် okay နောက်တစ်ခုက templates directives and data binding ဆို template ဆိုတာဆောင်းတော့ပြောကြ HTML အတွက် okay directive ဆိုတာကျတော့ ng4 တို့ ngif တို့ဒါ HTML ထဲမှာရေးဖို့အတွက်ဆိုကိုယ်တိုင် directives လည်းရေးလို့ရတယ် okay custom directives ကကိုယ်တိုင်ရေးချင်တယ်ဆိုလို့ရှိရင်လည်းရတယ်နောက်တစ်ခုကကျတော့ two way data binding ဆိုတာကျတော့ကိုယ့်ရဲ့ component မှာရှိတဲ့ property ကို HTML ထဲမှာသူ့ရဲ့ value ကိုရိုက်ပြတာတို့ HTML ထဲမှာ on click လုပ်လိုက်လို့ဒီမှာ component ထဲမှာသူ့ရဲ့ implementation ရေးတာတို့ sorry ဒါကြောင့် two property bindings and two way property bindings event binding တို့ property binding လို့ခေါ်တာပေါ့နော်နောက်တစ်ခုက components is decorated with edited component ဆောင်းတော့ပြောပြီပေါ့နော် component ထဲမှာဆိုလို့ရှိရင် style တွေရှိမယ် template တွေရှိမယ်အဲ့ဒါကိုဘယ်လိုရေးရလဲဆိုတော့ဒီမှာလေးtemplate URL ဆိုရင်ဒါကိုယ့်ရဲ့ HTML file okay ဒါ provider ဆိုရင်ဒါဆောင်းတော့ service ပေါ့နော်ဒါ selector ဆိုလို့ရှိရင်ဒီ component ရဲ့နာမည်ပေါ့နော် okay service ကကျတော့ဆောင်းတော့ပြောသလိုပေါ့နော်ဥပမာ service ဆိုလို့ရှိရင်ဒါ logic common ဖြစ်တဲ့ service တွေကိုကျတော့ service ထဲမှာခွဲရေးရတာတို့နောက်တစ်ခုကျတော့ဥပမာ REST API ရဲ့လှမ်းခေါ်ချင်တဲ့ solution လည်းရတယ်ပေါ့နော် service တစ်ခုရေးပြီဆိုလို့ရှိရင်သူ့အပေါ်မှာ injectable decorator ကိုရေးပေးရတာပေါ့နော်ဒီ service ဆိုတာဒါမှ Angular ကျတော့ဒါ service ဖြစ်ပါလားဆိုပြီးတော့သူက compile time run time မှာဆိုလို့ရှိရင်သူကလှမ်းပြီးတော့ဒီကောင် service ဒီ file ကို service အနေနဲ့အတိအမှတ်ပြုတာပေါ့နော်နောက်တစ်ခုကကျတော့ဒါဒီ service ကကျတော့ဘာလဲဆို Angular ရဲ့ဒီနောက်ကနေသူ dependency လုပ်ပေးတာပေါ့နော်ဆိုလိုတာကကျတော့ service ကို component ထဲမှာလှမ်းခေါ်ရဆိုလို့ရှိရင် dependency injection လို့လှမ်းခေါ်လို့ရတာပေါ့နော်ဒါတွေကနောက်ပိုင်းရေးတဲ့အချိန်မှာလည်းသိလာနိုင်တယ် okay ဆက်ကြည့်အောင် alright okay နောက် okay ခြုံငုံပြီးကြည့်မယ်ဆိုလို့ရှိရင်ဒါ ng module ဆိုတော့ app module အနည်းဆုံးတစ်ခုရှိရမှာဆိုတော့ဒီထဲမှာ module တစ်ခုမှာဆိုလို့ရှိရင် ng module တစ်ခုမှာရှိရမယ့်အရာကဘာလဲဆိုဥပမာ ng module ပေါ့နော် Angular ရဲ့ core module နောက်ဒါ browser module ဆိုတာဒါဒီ Chrome browser တို့ IE တို့ပါတော့အဲ့လိုတခါတည်းသူ့ရဲ့ class list တွေရေးထားတဲ့ဟာတွေပေါ့နော်ဒါမရှိမဖြစ်လိုအပ်တာပေါ့နော်နောက် ng module ဆိုပြီးတော့ရတယ်ပြီးတော့ import ဆိုပြီးတော့ module တိုင်းကိုပေါ့နော်ဥပမာ student module ရဲ့ဆိုရှင်ဒီနားလေးမှာ module တိုင်းကိုဒီမှာရေးရတယ် provider ဆိုလို့ရှိရင်ဒါ service provider ကကျတော့ service တွေ declaration ကကျတော့ဒီ component တိုင်းကို declaration ပေါ့နော် component app component student component department component ဆိုတော့ navigation component footer component body component ဆိုတော့အကုန်လုံးဒီမှာလာပြီးကြီးညာပေးရမယ် export ဆိုတော့ declaration လုပ်ပြီးရင်ကျတော့ဒီ component တိုင်းကိုကျတော့ export လုပ်ပေးရတယ်ပြီးတော့bootstrap ဆိုတာကကျတော့ဒီ application စပြီဆိုလို့ရှိရင်ပထမဦးဆုံးကိုပြချင်တဲ့ component ကျတော့ဘယ်ကနေစပြီးတော့ပြမလဲဆိုတော့အဲ့ဒါ bootstrap မှာလာရေးရတာပေါ့နော် okay routing